ထိုင်းနိုင်ငံမှာ MOU အပါအဝင်တရားဝင်အလုပ်လုပ်နေတဲ့သူတွေကတော့ပကံစခွန်လို့ခေါ်တဲ့လူမှုဖူးလုံရေးကတ်ကိုရအောင်လုပ်ဖို့လိုပါတယ်။ပကံစခွန်ရှိရင်နာမကျန်းတဲ့အချိန်၊ခလီမွေးတဲ့အချိန်၊မတန်ဆွမ်းဖြစ်သွားတဲ့အချိန်၊သေဆုံးချိန်၊ခလီငယ်ထောက်ပံ့ဖို့အသက်အရွယ်ကြီးရင်လာချိန်နဲ့အလုပ်လက်မဲ့ဖြစ်သွားတဲ့အချိန်မှာခံစားခွင့်ရရှိမှာဖြစ်ပါတယ်။ဒီကတ်ကကိုယ့်ရဲ့လောအပ်ကလစားတဲ့က900ဂိုင်းနှုန်းကိုထည့်ဝင်ပြီးသုံးလပြည့်တဲ့အချိန်မှာလူမှုဖူးလုံရေးအကျိုးခံစားခွင့်တွေကိုစပီးယူလို့ရပါတယ်။ပကံစခွန်လူမှုဖူးလုံရေးကတ်လုပ်ဖို့နိုင်ငံကူးလက်မှတ်နဲ့အလုပ်လုပ်ခွင့်ပါမစ်ကတ်တွေဘယ်သူဘယ်ဝါဖြစ်တဲ့အကြောင်းတတ်သိကန် CI စာအုပ်တွေနဲ့အလုပ်ရှင်အထောက်အထားတွေအလုပ်ရှင်ရဲ့အာမခံချက်တွေလိုအပ်ပါတယ်။ပကံစခွန်လူမှုဖူးလုံရေးကတ်ရှိထားရင်အစိုးရစည်းုံတွေမှာပြင်ပလူနာအနေနဲ့ပြသခဲ့မယ်ဆိုရင်စေကူတာစိတ်တွေကအခမဲ့ဖြစ်ပါတယ်။အတွင်းလူနာအနေနဲ့ကူတာမယ်ဆိုရင်တော့အခန်းကနဲ့စားတောက်စိတ်တွေကလွယ်ပြီးတရက်ကိုဘတ်900တက်မပူတဲ့စေဝါကူတာမှုကုန်ကျစိတ်တွေကိုရရှိမှာဖြစ်ပါတယ်။ပကံစခွန်ကတ်နဲ့ပုဂ္ဂလိကစည်းုံတွေမှာကူတာမယ်ဆိုရင်တော့ပြင်ပလူနာအနေနဲ့ဘတ်1000အထိစေကူတာစိတ်ကအခမဲ့ဖြစ်ပါတယ်။အတွင်းလူနာအနေနဲ့ဆိုရင်တော့တရက်ကိုဘတ်2000အထိအခမဲ့ကူတာခွင့်ရှိပါတယ်။အရေးပေါ်ဖြစ်လို့အထူးကြက်မတ်ဆောင် ICU မှာကူတာရတယ်ဆိုရင်တရက်ကိုဘတ်4500အထိအကျုံးဝင်ပါတယ်။ပကံစခွန်ကတ်ရှိရင်စေကူတာစိတ်တက်တာသလိုတနှစ်တခါလဲစစ်စစ်ခွင့်ရလို့မဖြစ်မနေလှုပ်ထားတဲ့လို့အလုပ်သမားရေးလှုပ်ရှားသူတွေကအကြံပြုထားပါတယ်။စမူရန်ဥပဒေအပါအဝင်ပြည်တွင်းမှာအလုတ်ကင်ရှားပါတာနဲ့မလုံခြုံတာတွေကြောင့်နီလန်းမျိုးစုံနဲ့ထိုင်းနိုင်ငံတွေကိုတရားမဝင်ဝင်ရောက်လာတဲ့မြန်မာနိုင်ငံသားတွေပိုများလာပါတယ်။အများစုကတော့မဲဆောက်၊ရနောင်းအပါအဝင်ထိုင်းမြန်မာနယ်စပ်မြို့တွေမှာနေကြပါတယ်။မဲဆောက်ခရိုင်ထဲမှာဆိုရင်တရားမဝင်ရောတရားဝင်ရောနေထိုင်ကြတဲ့မြန်မာ၄သိန်းခွဲလောက်ရှိတယ်လို့အလုတ်သမားအရေးကူညီပေးနေသူတွေရဲ့အချက်လက်တွေအရသိရပါတယ်။မဲဆောက်မှာဆိုရင်တော့ကျောင်းသားဆေးကန်လို့လူသိများကြတဲ့မဲတော်ဆေးကန်မှာသွားပြီးကူကြတာများပါတယ်။ဒါအပြင်မိုက်ဂရန့်ဖန်လို့ခေါ်တဲ့ဆေးပရိသတ်ပင်အဖွဲ့ဆိုရင်ရွှေပြောင်းနေတိုင်းတဲ့သူတွေနိုင်ငံမဲ့တဲ့သူတွေစီရင်နွမ်းပါတဲ့သူတွေအတွက်စေကူတာနိုင်အောင်ကူညီပေးနေပါတယ်။အဖန်ကထိုင်းမြန်မာနယ်စပ်တလျှောက်ကတက်ကချနာဘူရီဥဘူရက်ချက်ထန်ဒီစကရောက်ချင်းရိုင်တရက်စတဲ့ခရိုင်6ခုနဲ့မြန်မာနိုင်ငံမှာဆိုရင်မြောက်ရီစတဲ့မြို့နယ်တွေမှာဖွင့်ထားပါဗျ။အဲ့ဒီဆေးပရိသတ်ပင်မှာဆိုရင်အသက်50အောက်နေကောင်းကျန်းမာတဲ့သူဆိုလို့ရှိရင်လစဉ်ဘတ်130အသက်50နဲ့အထက်နေကောင်းကျန်းမာဆိုရင်ဘတ်230ကိုဝင်နဲ့နာတာရှည်ဆိုရင်ဘတ်330လစဉ်ပေးသွင်းပြီးဆေးကုသခွင့်ယူနိုင်ပါတယ်။အန်ဖာနဲ့ချိတ်ဆက်ထားတဲ့ဆေးရုံဆေးခန်းတွေမှာဆေးကုရင်တော့တစ်နှစ်ကိုဘတ်5000အထိသုံးလို့ရပါတယ်။ဒါတွေကနေဆက်တွေမှာတရားမဝင်နေထိုင်တဲ့သူတွေအတွက်ဆေးကုသနိုင်မယ့်အခွင့်အရေးတွေပါ။ဒါဆိုဘန်ကောက်တို့ချင်းမိုင်တို့လိုနေရာတွေမှာတရားမဝင်နေထိုင်ရတဲ့သူတွေအတွက်ကိုဆက်ပြောပြပေးပါမယ်။တရားမဝင်ဝင်ရောက်လာပြီးထိုင်းလုပ်ငန်းရှင်ရဲ့ထောက်ခံချက်ကိုရတယ်ဆိုရင်တော့ဘတ်လို့ခေါ်တဲ့ပန်းရောင်ကတ်လုတ်ခွင့်ရတဲ့အချင်းကိုစောင့်ပါပန်းရောင်ကတ်ရပြီဆိုရင်တော့ပကံစခွန်လူမှုဖူးလုံရေးကတ်ကိုလုတ်လို့ရပါပြီဘန်ကောက်ချင်းမိုင်တို့မှလည်းအန်ဖန်ကိုအဖွဲ့ဝင်လို့ရပါတယ်တကယ်လို့ပန်းရောင်ကတ်လုတ်ဖို့ခက်ခဲနေတယ်ဆိုရင်တော့ဘန်ကောက်ချင်းမိုင်တို့ကနေလည်းအန်ဖန်ကိုအဖွဲ့ဝင်လို့ရပါတယ်အန်ဖန်ရဲ့ကောဆန်တာကိုဖုံးဆက်ပြီးဝန်ထမ်းနဲ့ချိတ်ဆက်ပြီးရင်တော့အင်တာနက်ကနေလိုအပ်တဲ့အချက်လက်တွေကိုမေးမြန်းပါပါအဖွဲ့ဝင်ခွင့်ရပြီဆိုရင်တော့ဘဏ်အကောင့်ကနေအဖွဲ့ဝင်ကြီးစတင်ရမှာဖြစ်ပါတယ်။တလကြပြီဆိုရင်စေကူတာခဲ့အချိန်မှာတုံးခဲ့တဲ့ကုန်ကျစရိတ်ပေါက်ချဆရာဝန်ထောက်ခံစာရင်းနဲ့အတူပြန်တောင်းလို့ရပါတယ်။ကိုကတရားဝင်အလုပ်လုပ်နေတဲ့သူလည်းဖြစ်တယ်။ခလေးယူဖို့အစီအစဉ်ရှိထားပြီဆိုရင်တော့မိဖွားရမတိုင်ခင်15လအတွင်းမှာ9လအနည်းဆုံးလူမှုဖူးလုံရေးကြေးထည့်သွင်းထားရမှာပါ။ပကံစခွန်ရှိထားရင်ကိုဝင်ဆောင်တဲ့ကာလမှာဆရာဝန်ရချင်းတစ်ချိန်ကိုဘတ်1500သုံးလို့ရပါတယ်။မိဖွားပြီဆိုရင်လေပကံစကွန်လူမှုဖူလုံရင်းနဲ့ချိတ်ဆက်ထားတဲ့စေုံတွေမှာမိဖွားနိုင်ပါတယ်မိဖွားစိတ်ကဘတ်1000ခွဲရမှာဖြစ်ပါတယ်တကယ်လို့တရားဝင်အလုပ်လုပ်ခွင့်ရအောင်လို့သာပွဲစားတွေနဲ့အထောက်အထားတွေလုပ်ထားပေမဲ့ပကံစကွန်မရှိတဲ့သူတွေတရားမဝင်အလုပ်လုပ်နေရတဲ့ကိုဝင်ဆောင်မိခင်တွေအတွက်လည်းနီလန်တစ်ခုရှိပါတယ်အဲ့ဒါကတော့အန်ဖာမအဖွဲ့ဝင်နိုင်တာပါအဖွဲ့ဝင်ပြီး6လကြာတဲ့အချိန်မှာကိုဝင်ရှိတဲ့သူတွေအတွက်အကျိုးခံစားခွင့်ရရှိမှာဖြစ်ပါတယ်တကယ်လို့ကိုဝင်ဆောင်တဲ့အချိန်မှာ6လကမပြည့်သေးဘူးပြီးတော့ကိုဝင်ဆောင်ပြီးမှအဖွဲ့ဝင်တဲ့သူတွေဆိုရင်လေတက်ခရိုင်းနဲ့မြောက်ရီမှာရှိတဲ့အန်ဖာနဲ့ချိတ်ထားတဲ့ NGO စည်းကမ်းတွေမှာမွေလို့ရပါတယ်ထိုင်းနိုင်ငံမှာအလုပ်လုပ်ရင်းစေကူသားဖို့အခက်အခဲရှိနေတာတွေကိုလည်းဒီရုပ်သံမှာမှတ်ချက်ပေးသွားနိုင်ပါတယ်ရှင်